ထရင်ကျုပ်ပွဲတော်ကာလပြည်သူတွေနေမြို့များသို့ခီးသွားလာမှုအဆင်ပြေစေဖို့အတွက်လက်မှတ်စနစ်တကျရောင်းချပေးဖို့နဲ့ရှင်လိုင်းမရှိဘဲလက်မှတ်ရောင်းချခြင်းမပြုလို့ရည်အတွက်ညွှန်ကြားထားရလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်စမှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကပြောပါရယ်။ အော်တိုဘာလာခုနှစ်ရည်ကပြုလုပ်ခဲ့တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်တသမာပုံမှန်အစည်းအဝေး၃ရက်မြောက်နေ့မှာတကုံမြို့နယ်မဲဆန္ဒနယ်အမှတ်2တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စီကမေးမြန်းတဲ့သတင်းကြုံရုံးပေးရဲ့ကာလအတွင်းနယ်မြို့အသီးသီးတို့ခီးသွားလာသူများအတွက်စီစဉ်ထားမှုနဲ့ပတ်သက်ပြီးမေးမြန်းမှုကိုဝန်ကြီးဒေါ်နီလာကျော်မှပြန်လည်ဖြေကြားရမှာထည့်သွင
ကျွန်တော်တို့ရဲ့ဒီနေ့ဆက်သွယ်လာပါကကုညီဆောင်ရဲ့ပေးခြင်းတွေလှူဆောင်ပေးနေတယ်လို့လဲဝန်ကြီးဒေါ်နီလာကျော်ကအခုလိုပဲပြောပါတယ်။ ခေါ်ယူသည့်ဘေးကင်ပြီးဖြစ်ပါတယ်။ခီးသွားပြီသူများသွားလာလို့မှုအပေါ်လေးလာကြရ။ဆက်ယုံလုံးယုံများမှဝန်တန်းများသွားလာမှုအတွက်မတော်ရင်များငါးရန်စီမံထားခြင်း။မတော်ရင်သည်များမှလည်းရင်လိုင်းရင်လက်မှတ်များကိုအွန်လိုင်းမှရောင်းချသည့်စနစ်ဖြင့်ကြိုတင်ရောင်းချပေးနေခြင်း။လက်မှတ်ဝယ်ယူရေးအခက်အခဲရှိသူများအနေနဲ့ရန်ကုန်တိုင်းဒေသကြီးဒေသကြီးဝန်ဆောင်ရေးကြီးကြပ်ကိုကဲမှုအားလာပိုင်အဖွဲ့အဝေး
kẹt ở trên lái mà chỉ về làm mẹ giáo trả vì mà bị xe chèn cho khi đó bị thủ nhà nấu xe mà chỉ xe gì ở trên nhà người này thì tại vì tay u bố sáng về chỉ chơi cơ cái mua anh bài ở huế ở bên phía thana quê cả thana xài nhà mẹ này bố bảo xe xe kẹt à trên lái nó không mà trên lái mà chỉ về làm mẹ giáo trả kẹt cho xe xe tuy chỉ kẹt ở trên nguyên khai cái đi ít thôi khai kẹt để lùi lại nguyên chỉ cả biểu hóa đi sau này nếu như người này tại sai người này nhà bị thủ lâu bây giờ nhà ở trên khai giá của nhà mình nên là gì bố thì nên chủ dùng bây giờ này cố sau này nên gì tao trả này ở trên bàn sách đây thì nên là nên nào in anh này này sưu bảo ngài cố lâu bây giờ phía bên xin tâm hệ cho khi nào sưu sưu nhà phơi cả chỉ nhà thà bảo đi.